မိုးသူပြေဖះစုချစ်သူမရှိဘူးတကယ်ပြောတာ I love you အားလုံးမင်္ဂလာပါဒီနေ့ကိစ္စလေးရတော့လေညီမလေးရလေဒီစပင်အောင်နားလေးကိုကောက်ပြီးတော့အယောင်လေးဆိုချင်တာတဲ့အဲ့ဒါပို့ပါလေပတ်စံမရှိတော့လေအလူလီလာခဏပါဟုတ်တယ်မလားဘာရောင်ဆိုချင်တာလဲပြောပြလိုက်ဟမ်